Mingla ba shin, DVB yo mi tan cha ye nao song ya adri ni go su zi tin set pi ba ro me shin. Achikan pinya chao ne go sa tin phule ne bi phe pe me chao a cheng go zon la gong thi chao an nan nai ne lo sik kao si la ao khan pinya ye tha na wun an rui si ga ne ti ya ba re. နှစ်ထောင်နှစ်ဆက်သုံးနှစ်ထောင်နှစ်ဆက်လေးပညာသင်နှစ်ရဲ့အခြေခံပညာကျောင်းတွေရဲ့ကျောင်းအပ်ကာလကိုမေလနှစ်ဆက်သုံးရက်ကနေသုံးဆက်တရက်အထိသတ်မှတ်ခဲ့ပေမဲ့ကျောင်းမျိုးမျိုးကြောင့်ကျောင်းအနှံနိုင်သူတွေအတွက်ဆွန်လကုန်ထိကျောင်းအနှံနိုင်တယ်လို့စစ်ကောင်စီပညာရေးဌာနကအရာရှိတဦးကပြောပါတယ်။ဒီနှစ်မှာကျောင်းအပ်ဖို့နီလာတဲ့အချိန်မုံတိုင်းတွေဝင်ရောက်လာပြီးကျောင်းတွေပျက်စီးခဲ့
ဒီနှစ်မှာကျောင်းတက်ရောက်နေပါတယ်စစ်ကောင်စီဟာဒီနှစ်မှာကျောင်းတက်ရောက်သူတွေပုံမှန်များပြားလာဖို့ရည်မှန်းထားခဲ့ပေမဲ့ယခင်နှစ်ကထက်ကျောင်းအနှံမှုနေပါခဲ့ပါတယ်ရှင် လာရှိုးမျိုးပေါ်မှာရှိတဲ့စစ်ကောင်စီတပ်တွေနဲ့တိုင်းနေမျိုးအဝင်တရားနာမှာရှိတဲ့စစ်ကောင်စီတပ်တွေဇွန်လ၄ရက်ညပိုင်းနဲ့ဇွန်လ၅ရက်မနေ့စောပိုင်းမှာပြစ်ခတ်တိုက်ခိုက်ခံခဲ့ရတဲ့အတွက်စစ်ကောင်စီကလာရှိုးဟိုပန်အသွားပြန်ခီးသွားကားတွေကိုစစ်ဆေးနေတယ်လို့ခီးတဲ့တွေကပြောပါတယ်အရင်ကခုလိုစစ်ဆေးတာတွေမရှိဘဲလာရှိုးမျိုးပေါ်ကရက်ွက်၅နဲ့ရက်ွက်၁၂မှာပြစ်ခတ်တိုက
ပကိုးတိုင်းနောက်ချမ်းပြည်မြို့ကတင်900ဆေးုံကြီးမှာယောဂခံရှိတဲ့အသက်80ကျော်မြို့သားတဦးနဲ့အသက်40ကျော်မြို့သမီးတဦးတို့ဆေးဝါးကုသမှုခံယူနေစဉ်မှာပဲကိုဗစ်ယောဂါပိုးနဲ့သေဆုံးခဲ့တယ်လို့မြို့ကန်ပရိုက်တာတင်တဲ့ကျမ်းမာရေးဝန်ထမ်းတွေကပြောပါတယ်ဇွန်လ9ရက်နေ့ကသေဆုံးခဲ့တာဖြစ်ပြီးယောဂရေကုသနေချိန်မှာပဲကိုဗစ်တန်တရားရှိလို့ COVID-19ကတည်းကစံကိုပြောင်းထားပြီးကုသပေးနေချိန်မှာပဲယောဂနှမျိုးလုံးတန်ပေါင်းခံပြီးသေဆုံးသွားတာဖြစ်တယ်လို့ကျန်းမာရေးဝန်ထမ်းတဦးကDVB ကိုပြောပါတယ်။သေဆုံးသွားတဲ့ရုပ်လောင်းတွေကိုတော့ပြည်မြို့အင်းငယ်ရ၃တန်းမှနေကျင်ပြီးမိသူ့ကျိုးပေးခဲ့တယ်လို့လည်းလူမှုကေဆေးအသင်းကဆိုပါတယ်။လက်ရှိလူနာဆောင်မိသားစုဝင်နဲ့ COVID-19ရှိမရှိစစ်ဆေးသွားမှာဖြစ်တယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့ဧပြီလနဲ့မလအတွင်းကလည်းပြည်မြို့ဆေးုံကြီးမှာအမျိုးသားနှစ်ဦးကိုဗစ်ရောဂါပိုးနဲ့သေဆုံးခဲ့လို့ပြည်သူတွေအနေနဲ့ကိုဗစ်လက်ညှိုးချက်တွေကိုစနစ်တကျပြုလုပ်ဖို့ကိုစစ်ကောင်စီလက်အောက်ခံကျန်းမာရေးဌာနကသတင်းထုတ်ပြန်ထားပါတယ်ရှင်။ မြန်မာစစ်တောင်ပေတထားသူစာဟာဇွန်လ9ရက်နေ့ကနေ10ရက်နေ့ထိကျင်းပမဲ့2023မော်ဒစ်အင်တာနက်ရှင်နယ်ချဲလန်ဂျ်ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်နေပါတယ်။ကမ္ဘာအဆင့်60လေးတထားသူစာဟာအဲ့ဒီပြိုင်ပွဲမှာ60လေးဦးအဆင့်ကနေစတင်ရှင်ပြိုင်ရမှာဖြစ်ပြီးကမ္ဘာအဆင့်မရှိတဲ့မလေးရှားစစ်တောင်ပေ တက်ဝန်ကွေးနဲ့တွေ့ဆုံနေပါတယ်။မော်ဒိုက်စစ်တောင်ပြိုင်ပွဲကိုအာရှစစ်တောင်အဖွဲ့ချုပ်နဲ့ကမ္ဘာစစ်တောင်အဖွဲ့ချုပ် BWF တို့ကကျင်းပပေးတာဖြစ်ပါတယ်။တထားသူစာဟာဒီနှစ်အတွင်း19မြောက်ပြိုင်ပွဲရှင်ပြိုင်တာဖြစ်ပြီးဇန်နဝါရီလမှာထိုင်းမတ်စတာပြိုင်ပွဲ၊မလမှာဂျာမန်အိုပန်ပြိုင်ပွဲ၊ဆွစ်အိုပန်ပြိုင်ပွဲနဲ့စပိန်မတ်စတာပြိုင်ပွဲ ယူအေနိုင်ငံဒူဘိုင်းမြို့မှာကျင်းပတဲ့အာရှချန်ပီယံရှစ်ကျတောင်ပြိုင်ပွဲမေလမှာစီဂိမ်းပြိုင်ပွဲမလေးရှားမတ်စတာကျတောင်ပြိုင်ပွဲနဲ့ထိုင်းအိုပင်တို့ဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်ရှင်။ထိုင်းမြန်မာနယ်စပ်ချင်းရိုင်းခိုင်ထဲကကာလန်ဘေးတနင်္လာမှာဖွက်ထားတဲ့မူရစ်ဆေးဝါးတွေကိုအမဲအောင်ဆလာအိတ်နဲ့သိမ်းဆည်းရမိခဲ့တယ်လို့ထိုင်းနိုင်ငံအခြေစိုက်မဲဆိုင်ပရက်သတင်
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီကနေ့ပဲဖ
Sejua Sebia Tonday Gudang Bare Mayang Aidalone Ice Amu Samu Yesiwa Nakilo Lago Dreshi Kere Dre Nemigan Yeskam Habe Tense Tabi Dipensimu Dre Quinzelai Ma Pichao Pasiya Mire Niaga Sese Gene Mwebe Lekin Rile Shinilo The Yubo Mapchenai Nolo Mamku the Mariga Pota Keralo Yetapwe Yashiriga Machapi Tabarishin DVB Yomitan Jaya Nasoya Drinigo Susitin Sepi Kerava Alongo Jesu Tamarishin